Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page quality အနီယံဖြစ်တဲ့ဥစ္စာကိုဘယ်လိုပြပြင်သွားရမလဲ copyright strike ထိတဲ့ဥစ္စာကိုဘယ်လို fetch သွားရမလဲဆိုပြီးအားလုံးကျွန်တော်ပြပြပေးမယ်ဒီနေရာမှာ copyright က3ချိန်ထိထားတယ်တစ်ခုကပျောက်သွားခဲ့ပြီပေါ့နော်ဒီမှာတစ်ချက်ကြည့်မယ် note ဒီမှာဆိုမှာ we are restore this post ပေါ့နော်ဒီမှာတစ်ချက်ကြည့်မယ်ဆိုကျွန်တော် restore လုပ်လိုက်တယ်ဒီမှာတစ်ခုကပျောက်သွားခဲ့ပြီအဲ့အတွက် live group အနေနဲ့ကျွန်တော် screenshot လေးတစ်ချက်ကျွန်တော်ပြပေးပါမယ်ခင်ဗျာနော်အဲ့အတွက်ဒီဘက်တစ်ချက်ဖွင့်မယ်ဒီမှာတစ်ချက်ကြည့်မှာပေါ့ဒီမှာဆိုရင် copyright တစ်ချိန်နှစ်ချိန်သုံးချိန်ရှိတယ်ဒီဥစ္စာမှာဆိုရင် copyright ကနှစ်ချိန်ပဲကျန်တော့တာပေါ့နော်ဒီဥစ္စာဘယ်လိုလုပ်ဆောင်သွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံးကျွန်တော်ပြောပြရှင်းပြပေးမယ်ပို့ပြီးနားလေသဘောပေါက်အောင်ကျွန်တော်ဒါလေးနည်းနည်းအချင်းချုပ်ပြီးမှကျွန်တော် defect သွားမယ်ဒီမှာတစ်ချက်ကြည့်မှာဆိုဒီမှာတစ်ချိန်နှစ်ချိန်သုံးချိန်ရှိရအခုဒီမှာဆိုတစ်ချိန်နှစ်ချိန်ပဲကျန်တော့တာပေါ့နော်အခုလိုအတိုင်း restore ဖြစ်အောင်ဘယ်လိုလုပ်ဆောင်သွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံးကျွန်တော်ပြောပြရှင်းပြပေးမယ်။အိမ်ဆုံးကျွန်တော်သူ့ရဲ့ page home ကိုကျွန်တော်တစ်ချိန်သွားပေးမယ်။ဒီ page home မှာဘယ်လို content မျိုးတင်လဲဆိုမှတစ်ချက်သွားကြည့်မယ်ဆိုရင်ဒီ page မှာတင်တဲ့ content တွေအားလုံးကကိုယ်ပိုင် content ဖြစ်တယ်ပြီးလို့ရှိရင် branded content ဘာညာတင်ပြီးသွားတဲ့ချက်မှာတချို့တပ်ပုံတွေကအခြား website ကတပ်ပုံတွေ download ဆွဲပြီး page မှာတင်ရတဲ့အတွက်ကြောင့်မို့တေချာ edit မလုပ်ပဲတင်ပြီးသွားတဲ့ခါမှာ reuse straight လာပြီးမှ page quality အနည်းငယ်ဖြစ်ပြီး page reach English မှာကြာသွားခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာကိုအများဆုံးပြုပြင်ဖို့ဆိုရင်ကျွန်တော်အိမ်ဆုံး page status ဆိုတော့တစ်ချိန်သွားပြမယ်ဒီမှာ straight နှစ်ချိန်ထိထားလိုက်ဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်ထောက်လိုက်မယ်ထောက်ပြီးတော့ခဲ့ပြီးဆိုရင်ဒီဥစ္စာပြုပြင်ဖို့ဆိုရင် request view ကျွန်တော်တစ်ချက်နှိပ်ပြီးသွားမယ်ဒီနေ့မှာတစ်ချက်ကြည့်မယ်ဒီမှာဆိုရင် link option ကိုပေးထားပါတော့ link option ပေးထားတယ်မှာဒီနေ့မှာကျွန်တော်တို့ American option ကိုကျွန်တော်ရွေးပြီးသွားမရမယ်အကယ်လို့ကျွန်တော်တို့အင်္ဂလိပ်လိုဖတ်ဖို့ရမတက်ဘူးဆိုရင်ဗမာလိုကျွန်တော်ဒီကနေ့ translate လုပ်ပြီးမှကျွန်တော်တို့ပြန်သွားလို့ရပါတယ်ခင်ဗျာနော်အဲ့အတွက်ကျွန်တော်ပြန်ဒီဥစ္စာအင်္ဂလိပ်လိုပဲထားလိုက်ပဲကျွန်တော်တို့ဒီဥစ္စာပဲအဆင်ပြေတဲ့အတွက်ကြောင့်မို့ဒီဥစ္စာကျွန်တော်တစ်ချက်ရွေးမယ်ဒါကြတော့ရွေးချင်တိုင်းရွေးလို့မရဘူးကျွန်တော်တို့ page မှာ straight ထိတဲ့ error နဲ့တက်ဆိုင်တဲ့ဥစ္စာပဲရွေးသွားပြီးမှကျွန်တော်အောက်ကနေ continue တစ်ချက်နေပြီးတော့မယ်ဒီနေရာမှာဆိုလဲကျွန်တော်တို့ဗမာစာနဲ့ပြန်ပြီးမှဖတ်သွားလို့ရပါတယ်ခင်ဗျာနော်အဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးတော့မယ်ပြီးရင် continue တစ်ချက်ပြန်နေပြီးတော့မယ်ဒီပုံစံလေးဖြစ်လာခဲ့ပြီးဆိုရင် submit တစ်ချက်နေပြီးတော့လိုက်ပါမယ်အချင်းလေးအနည်းငယ်စောင့်မယ်နော်ဒါကြတော့ live group အနေနဲ့ပြပေးပါလို့ပြောတဲ့အတွက်ကျွန်တော် live group အနေနဲ့ကျွန်တော်ပြပေးတယ်သူကတော့ဒီမှာချက်ကြည့်မှဆိုရင်၄ရက်လောက်ကြာမယ်ဆိုပြီးသူကပြောတယ်ကျွန်တော်အခုနကတော့တင်လိုက်တဲ့ဥစ္စာမှာဆိုရင်တော့နိုင်ပိုင်းအတွင်းနဲ့ပဲ straight တစ်ခုပျောက်သွားခဲ့တာပေါ့နော်အဲ့အတွက် live group အနေနဲ့ကျွန်တော်ဒီဥစ္စာ done နေပြီးမှသွားလိုက်ပါမယ်ဒီတစ်ခုပြီးသွားခဲ့ပြီဆိုရင်ဒီတစ်ခုကျွန်တော်တစ်ချက်ပေးလိုက်မယ်နောက်တစ်ခုလည်းကျွန်တော်အိတ်ပုံစံအတိုင်းလှုပ်ဆောင်သွားမယ်အတွက်ကြောင့်မို့ဒီဥစ္စာအောက်က request view တစ်ချက်နေပြီးသွားမယ်ပြီးရင်ဒီဥစ္စာတစ်ချက်နေပြီးသွားမယ် next တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးသွားလိုက်ပါမယ်ခင်ဗျာပြီးရင် continue တစ်ချက်ပြန်နေပြီးသွားမယ်နောက်တစ်ချိန် submit နေပြီးသွားလိုက်ပါမယ်ချင်းလေးအနေငယ်စောင့်မယ်အားလုံး step by step လုပ်ဆောင်သွားရမယ်ဗီဒီယိုရဲ့အဆုံးနားလေးမှာ page ကိုဘယ်လိုလုပ်ပြီးမှ request တွေတင်ရတဲ့ဆိုတဲ့ tip လေးတွေ tip လေးတွေကျွန်တော်ပြပြရှင်းပြပေးသွားမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာ done တစ်ချက်နေပြီးသွားလိုက်ပါမယ်ဒီ set ပြီးတော့ခဲ့ပြီးဆိုရင်ဒီဥစ္စာအချိန်လေးစောင့်လိုက်မယ်ဆိုဒီဥစ္စာအားလုံးပြောက်သွားခဲ့မှာ page ကပြန်ဆင်းတော့ခဲ့မယ်နောက်တစ်ခုက straight ထိတော့ခဲ့တဲ့အတွက်ကြောင့် page က copy content တင်တဲ့အတွက်ကြောင့်မသူရဲ့ page reach English အပိုင်းဘယ်လောက်ထိကျလဲဆိုဒီမှာချက်ကြည့်မယ်ဆို your page recommendation မှာ suggest အပိုင်းမှာပိတ်တော့ခဲ့တာပေါ့နော်ဒီမှာချက်ကြည့်မယ်ဆိုရင်ဒီသူကပြောတဲ့ blue အသစ်စီကိုလုံးဝမပြပြီးတော့ဘူးပြီးလို့ရှိရင် notification နဲ့မပို့ပြီးတော့တဲ့အတွက်ကြောင့်မို့ page က reach English ကျတော့ခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာကိုအသေးစိတ်ပြုပြင်ဖို့ဆိုရင်ကျွန်တော် page ကို request ပြုတော့တင်ရပါမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်နေပြီးတော့မယ် page status မှာအခုနကတော့အနီရောင်နော်အခုစင်အဝါရောင်ချက်ချင်းဖြစ်သွားခဲ့တယ်အဲ့အတွက်ကျွန်တော်ပြန်မ live group အနေနဲ့ကျွန်တော်တစ်ချက်ပြန်ပြပေးမယ်ဒီမှာတစ်ချက်ကြည့်မယ်နော်အခုနကတော့အနီရောင်အခုစင်အဝါရောင်နော် page some issue ဖြစ်သွားခဲ့တယ်အခုနဆို page is a risk ဖြစ်တဲ့ဥစ္စာအခုချက်ချင်းမှာပဲ page some issue ဆိုမှအဝါရောင်အဆင့်ကိုရောက်တော့ခဲ့ပါတယ်ဒီဥစ္စာအချင်းလေးအနေငယ်စောင့်လိုက်မယ်ဆိုရင်ပြန်ကောင်းတော့မယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်မ refresh လုပ်လိုက်ပါမယ် live group ပြပေးတဲ့အတွက်ကျွန်တော် video skip မလုပ်ဘဲနဲ့ကြည့်သွားပြပါဒီအဆင့်ရောက်တော့ခဲ့ပြီဆိုရင်ကျွန်တော်တို့မှာဆိုရင် page reach အပိုင်းမှာလည်း suspended ဖြစ်နေတယ် ad risk ဖြစ်နေတယ် moderation အပိုင်းမှာလည်း ad risk ဖြစ်နေတဲ့အတွက်ကြောင့်မို့ request တွေပြုတင်ဖို့တော့မယ် step by step ပေါ့နော်အဲ့တော့ကျွန်တော် tab အတစ်ခေါ်လိုက်ပါမယ် tab အတစ်ခေါ်ပြီးတော့ကျွန်တော်ဒီ page ကိုတစ်ချက်လာပြီးဆိုရင်တော့ကျွန်တော်ဒီဖက်မှာတစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဖက်မှာ feedback ကိုတစ်ချက်နေပြီးသွားမယ် include တစ်ချက်နေပြီးသွားမယ်ဒီပုံစံလေးပေါ်လာခဲ့တယ်ဆိုရင်တော့ကျွန်တော်ဒီဥစ္စာလေးကျွန်တော် allow နေပြီးမှဒီတပ်ပုံလေးဖြတ်ပြီးမှကျွန်တော်အခုနတော့ page quality အနီးကတဲ့ second shot တစ်ချက်ယူပြီးမှထည့်ရပါမယ်အဲ့အတွက်ကျွန်တော်ဒီဖက်မှာဒီဥစ္စာဖြတ်ပြီးမှ add second shot ဆိုတော့တစ်ချက်နေမယ်ပြီးရင်ကျွန်တော်အခုနတော့ second shot ဆွဲထားတဲ့ဥစ္စာပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီဥစ္စာဖြစ်တဲ့ open တစ်ချက်နေမယ်ပြီးရင်ကျွန်တော်ဒီမှာ page ကဖြစ်တဲ့အတွက် page ကိုရွေးပြီးသွားလို့ရတယ်အကယ်လို့
page ကမပေါ်စင်ကျွန်တော် profile ကိုရွေးပြီးတော့လေရပါတော့အဲ့တော့ကျွန်တော် case မှာလည်း profile မှာထားလိုက်မယ်ပြီးရင်တော့ကျွန်တော်ဒီမှာ page ရဲ့ဖြစ်တဲ့ error ကိုကျွန်တော်ရေးပြီးမှထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီဘက်မှာစာသားလေးတွေအစင်တလုပ်ပြီးမှထားတာစာသားရှိတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ page ရဲ့ link ထည့်သွားရမယ်အတွက်ကြောင့် page link ယူဖို့အတွက်တစ်ချက် page home တစ်ချက်သွားမယ်အပေါ်က page link copy ကူးမယ်ပြီးရင်တော့ကျွန်တော်ဒီနေရာမှာ page link page လို့ပြီးထည့်သွားလိုက်ပါမယ်ပြီးလို့ရှိရင်ဒီ region ကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးတော့ခဲ့ပြီးဆိုရင်တော့ဒီဥစ္စာတစ်ချက် copy ကူးမယ်ပြီးရင်ကျွန်တော်အခုနောက်နေရာတစ်ချက်ပြန်သွားပြီးမှအပေါ်ဆုံးမှာ page လို့ပြီးထည့်လိုက်မယ်ကျွန်တော်ဒီမှာဆိုရင်ဖြစ်ပျက်တဲ့ error တွေအားလုံးစစ်ဆေးပြီးမှအသေးစိတ်ရေးပြီးမှတောင်းရတဲ့အတွက်ကြောင့်မို့ပေါ့နော်ပြီးရင် report ကိုကျွန်တော်တစ်ချက်နေပြီးတောင်းလိုက်ပါမယ်ဒါကြတော့ဒုတိယ step in request debut တင်တာဖြစ်ပါလိမ့်မှာဆိုရင် centric ပဲပေါ့နော်အဲ့တော့ကျွန်တော်ပြန်မှ page quality အနီးဖြစ်တဲ့နေရာကျွန်တော်တစ်ချက်တော့မှကြည့်မယ်အဲ့တော့ကျွန်တော်ဒီမှာ page status ပြန်မှဒီဥစ္စာ refresh လုပ်ကြည့်လိုက်မယ်အဝါရောင်အစင်မကျန်နေတယ်အဲ့တော့ကျွန်တော်ပြန်မှ default တစ်ချက်သွားရပါမယ်ပြီးတော့ဒီဥစ္စာ close တဲ့နေ့မှာကျွန်တော် page quality အနီးအဝါရောင်ဘာကြောင့်ဖြစ်တယ်ဆိုကျွန်တော်ဒီမှာအားလုံးဖတ်သွားလိုက်ရတယ်ဒီဥစ္စာဖတ်သွားပြီးမှကျွန်တော်ဒီအောက်ဆုံးနားလေးရာဒီမှာဆို face of page fill from ဆိုရှိရဒီဥစ္စာတစ်ချက်နေပြီးမှသွားရပါမယ်ခင်ဗျာနော်အဲ့တော့ video skip လုပ်ပဲကြည့်တော့ပါ video အဆုံးနားလေးမှာ page ကိုဘယ်လိုကြောင့်ဖြစ်ရတယ်ဆိုပြီးအားလုံးပြပြပေးမယ်အဲ့ဒါမှလူချင်းမျိုးကိုယ်တိုင်လှုပ်ဆောင်တော့တဲ့ခါမှာပို့ပြီးမှနားလေသဘောပေါက်မယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တော့ page ရဲ့ email ကျွန်တော်တစ်ခုထည့်သွားရမယ်အဲ့တော့ကျွန်တော်လက်ရှိသုံးနေတဲ့ email တစ်ခုကျွန်တော်ထည့်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီဘက်တစ်ချက်တော့မှဒါကြတော့ကိုကြိုက်တဲ့ email ထည့်သွားလို့ရတယ်ဒါပေမဲ့လက်ရှိသုံးနေတဲ့ဥစ္စာပဲထည့်သွားရပါမယ်နော်ပြီးရင်တော့ကျွန်တော်ဒီဘက်မှာတစ်ချက် page ကိုရွေးပြီးသွားလိုက်ပါမယ်ပြီးရင်ကျွန်တော်အခုနဲ့တော့ဒီဥစ္စာကို request view တင်တဲ့စာသားဖြစ်တဲ့အတွက်ကျွန်တော်ဒုတိယတစ်ခေါက်မှာဆိုရင်တော့ဒီစာသားနဲ့မထည့်ဘဲနဲ့နောက်တစ်ခုစာသားထည့်မယ်ဒါလည်းကျွန်တော် ascending လုပ်ပြီးထားတာလေကျွန်တော်အခုမှရေးပြီးမှပြမယ်ဆိုရင်အချိန်အရင်ကြာမယ်ဆိုတဲ့အတွက်ကျွန်တော်အောက်ကနေ send ဆိုတာနှိပ်ပြီးမှသွားလိုက်ပါမယ် from submit successfully ဆို okay အဲ့ဒီအပိုင်းပြီးတော့ခဲ့ပြီးဆိုရင်တော့နောက်တစ်ခုအပိုင်းလာမယ်လာပြီးဆိုရင်ကျွန်တော်အခုနအတိုင်းပဲကျွန်တော်ဒီမှာဆိုရင် email ကျွန်တော်တစ်ခုထည့်လိုက်ပါမယ်အဲ့အတွက် email ကကျွန်တော်သုံးနေတဲ့အဲ့အတွက်ကျွန်တော်သုံးနေတဲ့ email ပဲကျွန်တော်ထည့်သွားမယ်အတွက်ကြောင့်မို့ဒီ email copy ခုမယ် page လုပ်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာဆိုရင်တော့ page ကိုပဲပြန်ရွေးထည့်သွားရပါမယ်နော်ပြီးရင်တော့ကျွန်တော်ဒီမှာဆိုရင်ဒီစာသားပဲပြန်ထည့်သွားမယ်ပြီးရင် send နေပြီးသွားလိုက်မယ် from submit successfully ဆိုကျွန်တော်ဒီနေရာ request view တင်တာလုံးဝအောင်မြင်တော့ခဲ့ပြီအခုလိုမျိုး request view တင်တော့ခဲ့ပြီဆို page ကချက်ချင်းပြန်ပြီးမှမစိမ့်ပါဘူးအချင်းအနည်းငယ်ကြာပါတယ်ဒီနေရာမှာအများအဖြစ်ကကျွန်တော် live group နဲ့လုပ်ပြပေးပါအနည်းအဆင့်နဲ့အဝါရအဆင့်ဖြစ်အောင် live group နဲ့လုပ်ပြပေးပါလို့ပြောတော့ဗောနော်နိုင်ပိုင်းအတွင်းကအနည်းငယ်ကြာတယ်စောင့်ပေးရမယ်ဒီမှာတစ်ချက်ကြည့်မှာဆိုအခုနောက်တော့ကျွန်တော်လုပ်လိုက်တော့12 minute အရှိမှဆိုရင်လည်းဒီမှာ restore ဖြစ်ပြီးလာတယ်ဗောနော်အဲ့အတွက်ကျွန်တော်ဒီဥစ္စာပြန် refresh လုပ်ကြည့်လိုက်မယ်အချင်းလေးဆောင်ပြရမှာပေါ့နော်အဲ့တော့ကျွန်တော်ဒီ page မှာကျွန်တော်တစ်ချက်ယူသွားပြမယ်ကျွန်တော် page မှာ copy post copy content တော့လုံးဝတင်လို့မရဘူးအကယ်လို့ကျွန်တော်တို့က copy တက်ပုံဘာညာတင်မယ်ဆိုရင်တော့ကျွန်တော်တင်တဲ့ထက်မှာအသေးစိတ်ကျွန်တော်ပြထားပေးပါတယ်အဲ့တော့ကျွန်တော်တင်တဲ့ကိုကျွန်တော်တစ်ချက်ယူသွားပြမယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်တင်တဲ့ကိုကျွန်တော်တစ်ချက်ယူသွားပြမယ်ဒီမှာ copy ပုံ copy စာတွေ corporate looking အောင် edit လုပ်ပြီး Facebook page မှာတင်ပြီးမှဝင်ငွေရှာဝင်ရှာနေပေါ့နော်ဒါကြတော့ဒီ OS လုပ်နေတဲ့လူတွေ page ကနေဈေးအောင်ဈေးဝယ်လုပ်နေတဲ့လူအတွက်လည်းအဆင်ပြေတယ်ပြီးလို့ရှိရင်လည်း content moderation CM ကနေဝင်ငွေရှာတဲ့လူတွေလည်းအဆင်ပြေတယ်ပေါ့နော်ကိုပိုင်တက်ပုံတင်ကြမလို့ကိုပိုင်စာသားတင်ကြမလို့ပဲနဲ့အခြား WhatsApp ကတက်ပုံတွေအခြား WhatsApp ကစာသားအခြား page ကစာသားတက်ပုံတွေကို copy ကူးလာပြီးမှဘယ်လို editing လုပ်ပြီးမှ page မှာတင်သွားရမယ်ဆိုပြီးအသေးစိတ်ကျွန်တော်ဒီမှာလုပ်ပြပေးထားတယ်ဒီ page ဆိုလို့ရှိရင်တော့ content moderation နဲ့ဝင်ငွေရတဲ့ page ဖြစ်ပါတယ်တစ်လဒေါ်လာ200 300ပုံမှန်လေးရတဲ့ page တစ်ခုဖြစ်တယ်အကယ်လို့ video သမားတွေဆိုရင်ဒီမှာချက်ချင်းမဆိုရင်ကိုပိုင် video တင်ကြမလို့ပဲနဲ့သူများ video တွေကို corporate video တွေကိုပြန် edit လုပ်ပြီး Facebook page မှာတင်ပြီးမှလာရန်ရတဲ့ဝင်ငွေပေါ့နော်ဒီဥစ္စာမှာလည်းအသေးစိတ်ကျွန်တော်ပြထားပေးပါတယ် copy video ဘယ်က download ဆွဲမယ်အခြား page YouTube က WhatsApp က video download ဆွဲလာပြီးမှဘယ် video application နဲ့ edit လုပ်ပြီးမှအသေးစိတ်ဘယ်လို edit လုပ်ပြီးမှ page မှာ CM setup နဲ့ policy ကညောဘယ်လိုတင်သွားရမယ်ဆိုအသေးစိတ်လုပ်ပြပေးထားတယ်ဒီဥစ္စာ video page ဆိုလို့ရှိရင်တစ်လကိုဒေါ်လာ900ကျော်600ကျော်800ကျော်တစ်ခါကျရင်300ကျော်400ကျော်ပုံမှန်လေးရတဲ့ page ဖြစ်တယ်ဒါပေမဲ့ဒေါ်လာတော့တစ်ခါတလေဒေါ်လာရတာများတာမျိုးတွေရှိရဲတစ်ခါတလေဒေါ်လာရတာနည်းတာမျိုးတွေရှိရပါတော့ကိုယ့်ရဲ့အလုပ်ပုံမှာသက်ဆိုင်ပါတယ်ကိုစူးစမ်းလို့ရတယ်အဲ့အတွက်ကျွန်တော်ဒီဘက်မှာဆိုရင် page နဲ့ပတ်သက်ပြီး account နဲ့ပတ်သက်ပြီး error ဖြေရှင်းမှုရှင်းနေအများကြီးပါပါတယ်
အားလုံးနားလေသဘောပေါက်မှနေမယ်ပြီးလို့ရှိရင်တော့ကျွန်တော် page မှာ violation ရှိလားမရှိလားဆိုရင် sport inbox တစ်ချက်သွားမယ်ပြီးရင်ဒီဘက်က sport inbox တစ်ချက်သွားမယ် you are alert တစ်ချက်သွားမယ်ဒီနေရာမှာ error ရှိရဆိုရင်အဲ့ဒီ error ပဲကျွန်တော်အားလုံးဖြတ်ပြသွားရမယ်ဥပမာဘယ်လိုမျိုး error မျိုးလဲဆိုကျွန်တော်တစ်ချက်တော့ပြမယ်ဒါကြတော့နောက်တစ်ခု page မှာဖြစ်တဲ့အတွက်ကျွန်တော်နောက်တစ်ခု page ကျွန်တော်ချက်ရပြမယ်ဒါအားလုံးဟာသူများတွေကျွန်တော်ရှိမှ service error page တွေဖြစ်ပါတယ်အတွက်ဒီဖက်တစ်ချက်သွားမှာ sport inbox တစ်ချက်သွားမယ် you are alert တစ်ချက်သွားမယ်ဒါဆိုရင်တော့အခုမှ service error page ဖြစ်တဲ့ဒီ page ကိုကျွန်တော်ခဏနေမှာ system ဖြစ်မှာပေါ့နော်အခုနကတော့ request တွေတင်လို့ပြီးတော့ခဲ့ပြီဆိုဒီ page ကိုကျွန်တော် system ပြီးသွားရမယ်အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ဖွင့်ပြပေးမယ် copyright content တွေဘယ်လိုမျိုးလဲကျွန်တော်တစ်ချက်ကြည့်မှဆိုရင်ဒီလိုမျိုး content တွေကို share ပြီးမှကျွန်တော်အားလုံးဖြတ်ပြပြီးမှအဲ့ဒါမှ request တွေတင်လို့ရတယ်ဒီ page ကကျွန်တော်ပုံစံတခြား system ပြီးမှလှုပ်ဆောင်ထားတဲ့အတွက်ကျွန်တော်အားလုံးအဆင်ပြေပါတယ်ခင်ဗျအတွက် page ကိုလည်းဒီတစ်ချက်တော့မှ refresh လုပ်ကြည့်မယ်အချိန်လေးတော့အနည်းငယ်ကြာမယ်ခင်ဗျာနော်ဒီဥစ္စာဆိုရင်ရက်ပိုင်းနဲ့ဒီဥစ္စာ page ကလုံးဝစိန်တော့ခဲ့မယ်နော်အားလုံးကျွန်တော်ရဲ့ live group အနေနဲ့ကျွန်တော်ပြပေးတယ်နောက်တစ်ခုဗီဒီယိုမှာဒီ profile address အကြောင်းနဲ့ပတ်သက်ပြီးအသေးစိတ် live group လုပ်ပြီးမှကျွန်တော်ပြောပြရှင်းပြပေးပါမယ်ဒီလူကြီးမင်းတို့သိချင်တဲ့အကြောင်းအရာရှိတယ် corporate strike တွေကိုပြောင်းအောင်လုပ်တဲ့ဥစ္စာ suspend ကိုပြောင်းအောင်လုပ်တဲ့ဥစ္စာသိချင်တယ်ဆိုရင်လည်း comment မှာကောင်းကောင်းလေး comment ပေးခဲ့ပေးပါကျွန်တော်ဖက်ကနေကြည့်ပြီးမှဗီဒီယိုလေးတွေ find ပေးပါမယ်ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်အကယ်လို့လူကြီးမင်းတို့ page မှာလည်း page quality အနီရောင်အဝါရောင် profile address ဒါမှမဟုတ် profile has some issue ဖြစ်နေဆိုရင်တော့အပေါ်က Telegram Viber နဲ့တစ်ဆင့် contact လုပ်မှမြင်မြန်နိုင်တယ် service လောက်၎င်းတင်တဲ့လောက်၎င်းအားလုံးကျေးဇူးတင်ပါတယ်